ီတစ်ပတ်မှာတော့စီးပွားရေးတော့လုပ်ခြင်းနဲ့ဘာလို့ရမလဲမသိဘူးဖြစ်နေသူများအတွက်စီးပွားရေး idea 12ခုကိုပြောပြပေးလိုက်ပါတယ်ရှင်။ idea နံပါတ်1ကတော့ရိုးရာအဝေးထည်များပြုလုပ်ရောင်းချခြင်းပဲဖြစ်ပါတယ်။ idea နံပါတ်2ကတော့ဒေတာထွက်ကုန်ပစ္စည်းများကိုထုတ်လုပ်မှုပုံစံအသေးဖြင့်ရောင်းချခြင်း။idea နံပါတ်3ကတော့အလားတက်ပုံ postcard များဖန်တီးပြုလုပ်ရောင်းချခြင်း idea နံပါတ်4ကတော့အိမ်တွင်းအိမ်ပြင်စေတုပ်လုပ်ငန်းဆောင်ရွက်ခြင်း idea နံပါတ်5ကတော့မအားလက်တဲ့မိမိများအတွက်အသေးစားခလေးထင်းဌာနဖွင့်လှစ်ခြင်း idea နံပါတ်6ကတော့အိမ်တွင်းတနိုင်တစ်ပိုင်းစားတောက်ကုန်များကိုအမြင့်ဆန်းတဲ့ထုတ်ပေါင်းမှုပုံစံဖြင့်ရောင်းချခြင်း idea နံပါတ်9ကတော့ညပိုင်းအားလက်ချိန်များတွင်တက်စီမောင်းကအပူဝင်ငွေရှာခြင်းidea နံပါတ်8ကတော့ကိုပိုင်ချမ်းရှိပါကဓာတ်မြေဩဇာလုံးဝမသုံးနဲ့ organic ဟင်းသီးဟင်းရွက်များကိုအာမခံစနစ်ဖြင့်စိုက်ပျိုးရောင်းချခြင်း idea နံပါတ်9ကတော့အိမ်တွင်းတနိုင်တစ်ပိုင်းအထည်ချုပ်လုပ်ငန်းဆောင်ရွက်ခြင်း idea နံပါတ်10ကတော့တွန်းလဲဖြင့်လူကြိုက်များတဲ့အစားအသောက်များရောင်းချခြင်း idea နံပါတ်11ကတော့ online store ဖွင့်ကပစ္စည်းများရောင်းချခြင်း idea နံပါတ်12ကတော့တနိုင်တစ်ပိုင်းကျူရှင်သင်တန်းများဖွင့်လှစ်ခြင်းနောက်ထပ်လည်းဒီလိုစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးတွေကိုဆက်လက်ဖော်ပြပေးသွားမှာဖြစ်လို့ဒီဗီဒီယိုလေးကို like နဲ့ share လုပ်ထားပေးဖို့မမေ့နဲ့နော်